ပင်လယ်ပြင်ကိုစိုးမိုးထားတဲ့အေယာမနမန်းကြီး9ကောင်နံပါတ်5သဲတောင်ငမန်းဒီငမန်းတွေဟာကြည့်လိုက်ရင်တော့ကြောက်စရာကောင်းတဲ့အသွားထက်သွားတွေနဲ့လူသက်သမားပုံစံပေါက်နေပေမဲ့တကယ်တော့သူတို့ဟာတည်ငြိမ်ပြီးအေးအေးဆေးဆေးနေတတ်ကြပါတယ်သူတို့ရဲ့ထူးခြားချက်ကတော့ရေမျက်နှာပြင်ပေါ်တက်ပြီးလေကိုမျိုးချတတ်တာပါပဲအဲ့ဒီလိုလေကိုဘိုက်ထဲမှာတင်ထားပြီးရေထဲမှာငြိမ်ငြိမ်လေးမျောနေနိုင်အောင်လုပ်တတ်ကြပါတယ်နံပါတ်4ဝေလနမန်းဒါဟာကမ္ဘာအကြီးဆုံးငါးဖြစ်ပါတယ်သူတို့ဟာ12မီတာကျော်အထိရှည်လျားနိုင်ပြီးတန်ချိန်ပေါင်းများစွာလေးပေမဲ့အရန်ကိုနူးညံ့တဲ့တတဝါတွေပါသူတို့ဟာတခြားငမန်းတွေလိုအသားစားတာမျိုးမဟုတ်ပဲပင်လယ်ထဲကအနုဇီဝအကောင်လေးတွေကိုပဲရေနဲ့အတူစုပ်ယူစားတောက်ကြတာဖြစ်ပါတယ်နံပါတ်3ကျားငမန်းသူ့ကိုတော့ပင်လယ်ပြင်ရဲ့အမှိုက်ပုံးလို့တောင်တင်စားကြပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့ဟာတွေးသမျှအရာအလုံးကိုစားတတ်လို့ပါပဲလက်တွေငှက်တွေတွေမကပဲတခါတလေသူတို့ပိုက်ထဲမှာလူတွေပြစ်ချတဲ့အမှိုက်တွေကိုပါတွေ့ရတတ်ပါတယ်သူတို့ရဲ့ခန္ဓာကိုယ်ပေါ်ကကြားတစ်ကွက်လိုအစင်းချောင်းတွေကြောင့်ကြားငမန်းလို့ခေါ်တာဖြစ်ပါတယ်နံပါတ်2ခေါင်းတူငမန်းသူ့ရဲ့ထူးခြားတဲ့ခေါင်းပုံစံကြောင့်ဘသူမဆိုမှတ်မိကြမှာပါဒီလိုထူးခြားတဲ့ခေါင်းပုံစံကြောင့်သူတို့ဟာတခြားငမန်းတွေထက်မြင်ကွင်းကို360ဒီဂရီပတ်ပတ်လဲပုံမြင်ရပါတယ်ဒါအပြင်သူတို့မှာလျှက်စစ်လိုင်းတွေကိုဖမ်းယူနိုင်တဲ့အာယုံခံစနစ်အားကောင်းတာကြောင့်သဲထဲမှာပုံနေတဲ့သားကောင်တွေကိုတောင်အလွယ်တကူရှာဖွေနိုင်ပါတယ်နံပါတ်1ငမန်းဖြူကြီးဒါကတော့အားလုံးသိကြတဲ့ပင်လယ်ပြင်ရဲ့အရှိန်အဝါအကြီးဆုံးမှုဆိုးပါပဲသူတို့ဟာအလွန်ထက်မြက်ပြီးအားကောင်းတဲ့မေးရိုးတွေရှိကြပါတယ်သူတို့ဟာရေထဲမှာတွေမကပဲသားကောင်ကိုဖမ်းဖို့အတွက်ရေပေါ်ကိုပါခုန်တက်ပြီးတိုက်ခိုက်နိုင်စွမ်းရှိကြပါတယ်ပင်လယ်ရေပြင်ရဲ့ထိပ်တန်းအဆင့်မှာရှိနေတဲ့တကယ်ဘရင်တစ်ပါးပါပဲ